တင်းကားကြီးလာပြီနော်တို့ပေါ့နော်ဇွဲထက်ဒီ Facebook page ကပေါ့နော်ဇွဲထက် Blue and Jewelry Channel 1 Channel 2 Channel 3ဆိုတဲ့ page 3ခုအပြင်ပေါ့နော်အခုဆိုရင်ဇွဲထက် Media Biggest Branded Quality Dress ဆိုတဲ့ page လေးကိုလည်းအသစ်ထပ်မှန်ပြီးတော့ဖွင့်လှစ်ထားပါတယ်ဟုတ်ပါတယ်ဇက်ထက်ကိုယ်ကျော်လေး channel 1 channel 2 channel 3အပြင်ဇက်ထက်မီလီယာ biggest brand quality fans ဆိုတဲ့ page စီကိုလည်းထပ်မံဖွင့်လှစ်လိုက်ပြီဖြစ်ပါတယ်ရှင်တူတာရတ္တာဟာသမျိုးစုံကိုခန်းစားကြည့်ရှုရမယ့်အပြင်မင်းနွေးနိုင်ငံကျော်ဇက်ထက်ကိုဝင်းရံကြည့်ရှုပေးနေကြသူတိုင်းအတွက်အထူးအခွင့်အရေးကြီးရေ promotion အစီအစဉ်ကြီးတွေကိုလည်းဇက်တိုင်းပြုလုပ်ပေးသွားအောင်ပါမို့လို့မင်းနွေးရဲ့ page အသစ်လေးကို like and follow လေးလုပ်ပြီးတော့မျက်စိမပြတ်စောင့်ကြည့်ပေးပါဦးနော်